ပဟေလိဆန်နဲ့မြမမင်းသားတစ်ပါးနဲ့သူ့ရဲ့အချစ်ဇလန်တစ်ပါးအဲ့ဒီမင်းသားနာမည်ကမမောင်ကြီးတဲ့မင်းသားမမောင်ကြီးကို1902ခုနှစ်မှာဖွားမြင်ခဲ့ရဆိုပါတယ်သူဟာမင်းတို့မင်းရဲ့မြစ်တော်အဖြစ်စီးရင်သွင်းထားပြီးတော့မင်းသားမမောင်ဦးနဲ့ခင်ခင်ရဲ့သားတော်လို့ဆိုပါတယ်ဒါပေမဲ့သူ့ရဲ့အဖိုးဖြစ်တဲ့မင်းတို့မင်းရဲ့သားတော်အမည်ကိုတော့မသိရှိပါလို့ရေးထားပါတယ်တချမ်းတနေရာမှာတီဘောမင်းရဲ့မြီးတော်ဆိုပြီးလဲစီးရင်သွင်းခံရတာကိုလည်းတွေ့ရပါတယ်ဒီလိုမဖြစ်နိုင်ဘူးလို့တော့ယူဆပါတယ်1922မှာအဲ့ဒီမင်းသားမမောင်ကြီးဟာလန်ဒန်မှာအင်ဂျင်နီယာကျောင်းသားဖြစ်ပညာသင်ယူနေပါတယ်မင်းသားဟာအဲ့ဒီကတာမန်ကျောင်းသားတွေလို့သာနေထိုင်လို့တာကြောင့်မစ္စတာဂျီလို့သာသူ့ကိုယ်သူမိတ်ဆက်ခဲ့တယ်ဆိုပါတယ်1922ဩဂုတ်5ရက်နေ့စင်ကာပူစထရိတ်တိုင်းသတင်းစာမှာမင်းသားဟာဝင်ပယ်တန်မှာရှိတဲ့Sylvia Charlotte Helen Ford လို့အမည်ရတဲ့အမျိုးသမီးနဲ့ဆက်ဆက်ကြောင်းလန်းကြောင်းလဲပါရှိခဲ့ပါတယ်။မင်းသားဟာလန်ဒန်ကိုရောက်ရှိတာတနှစ်ကျော်ကြာခဲ့ပြီဖြစ်ပြီးပြီးခဲ့တဲ့ဇွန်လကပဲအသက်20ပြည့်မွေးနေ့ကိုကျင်းပခဲ့တယ်ဆိုပါတယ်။ Miss Ford ဟာမင်းသားထက်2လခန့်ငယ်ပြီးသူတို့ဟာလွန်ခဲ့တဲ့6လခန့်အကြာကတငယ်ချင်းမိတ်ဆွေတွေကတဆင့်ရင်းနှီးကျွမ်းဝင်ခဲ့ကြတယ်လို့လည်းသိရပါတယ်။ဒါပေမဲ့ဆက်ဆက်ကြောင်းထုတ်ပြန်ပြီးတပတ်ကြာ1922စက်တင်ဘာ6ရက်နေ့မှာပဲအင်္ဂလန်မှာရှိတဲ့အင်တော်စုမပုံနေစင်းဌာနမှာလက်ထပ်ပွဲကိုဟန်တာဖို့ကြိုးပမ်းခဲ့တယ်လို့သိရပါတယ်။တခြားသတင်းတစ်ပုဒ်မှာမင်းသားဟာအသက်22နှစ်အောက်ဖြစ်ပြီးမိဘတွေရဲ့ခွင့်ပြုချက်မရရှိဘူးလို့လည်းရေးထားပါတယ်။လက်ထပ်ပွဲကိုသူတို့ကချက်ချင်းကျင်းပမယ်လို့သဘောထားပြီးနှစ်ဖက်လုံးကတော့ကန့်ကွက်ခဲ့ပါတယ်။မင်းသားဟာ22နှစ်မပြည့်ခင်လက်ထပ်ဖို့အစီအစဉ်မရှိကြောင်းစိတ်ဆက်ဖို့သာစိတ်ဆိုးနေခြင်းဖြစ်ကြောင်းနဲ့ဖခင်တန်ကိုစာရေးပြီးအကြောင်းကြားထားတယ်လို့ရှင်းပြခဲ့ပါတယ်။အရင်ကတော့ဆေးဆက်ပွဲဟာပြတ်သွားခဲ့ရပြီဒီဖြစ်ပျက်ကိုနောက်မှရေးရမှတ်တမ်းတင်တာချင်းမရှိခဲ့ပါဘူးအဲ့ဒီမင်းသားမမောင်ကြီးဆိုသူကလည်းအင်္ဂလန်မှာပဲသူ့ရဲ့ဘဝနေဝင်သွားလာဒါမှမဟုတ်သူဟာအဲ့ဒီတုန်းကအခုပြည်နယ်ကျွန်းစင်ကာပူမှာပဲတဝဲတည်းလည်းဖြစ်ခဲ့လာမြန်မာပြည်ကိုပဲပြန်ရောက်ခဲ့လာဘသူမှတော့သိချာမသိတော့ပါဘူးဒါကတော့ပဟေလိဆန်နဲ့မင်းသားမမောင်ကြီးအကြောင်းပြောတာပါနောက်ဆက်ပြီးတဲ့အတွက်ကျေးဇူးပါဗျာ